ဒီနေ့တော့ကျမရဲ့ကိုဆောင်တဲ့ကတပြိုးဟင်းလေးနဲ့တည့်ချင်တုပ်လေးစားချင်တယ်ဆိုလို့ချက်စားဖြစ်ပါတယ်ကိုယ့်ရဲ့ကိုဆောင်တဲ့ကတောင်းဆိုလာတဲ့အခါဒီလိုမျိုးဖြည့်ဆည်းပေးနိုင်ဖို့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးနော်တပြိုးလေးချက်ဖို့အတွက်ကျမကဘူးသီးလေးတစ်လုံးကိုအခွန်ခွာတယ်ရေပြောင်စေးတယ်ပြီးရင်တော့သူ့ကိုအလဲကနေထက်ချမ်းလိုက်တယ်ပြီးရင်ကိုလိုချင်တဲ့အနေအထားအရွယ်အစားအသေးလေးတွေကိုစိတ်ထားပေးလိုက်တယ်ကျမကတော့ဒီလိုအမြောင်းမြောင်းလေးရေမြောင်းနေပြီးရင်အလဲကနေတစ်ချက်ပြန်ပြီးတော့ခွဲတယ်ပြီးလို့ရှိရင်သူ့ကိုမထူမပါအနေအထားတိတိလေးတွေလှီးပေးပါတယ်ဒါမှတပြိုးရင်းချက်တဲ့အခါဘူးသီးကကြေလည်းမသွားဘူးအတုံးပုံစံမပြတ်လေးလည်းစားရတယ်ပြီးတော့အတုံးလေးကလည်းအီဆက်ဆက်ကလေးနဲ့ဘူးသီးရဲ့အသားလေးကအရန်ကိုစားလို့ကောင်းတဲ့အနေအထားလေးဖြစ်မှာပါဒါကြောင့်မို့လို့ကျမကတော့မထူမပါဒီလိုရွယ်စားလေးတွေလှီးထည့်ပေးလိုက်ပါတယ်ပြီးရင်အိုးထဲကိုထည့်မယ်ဂျင်းစတူမျိုးထောင်းထားတာလေးတွေကိုထည့်မယ်စီအနေငယ်လေးထည့်မယ်အရေတောက်ချက်တဲ့အခါစီကိုနည်းနည်းလေးပဲထည့်ပေးပါဒါမှအရေတောက်ကအရန်တောက်လို့ကောင်းပါပါကြက်သားမုံထည့်မယ်ပြီးရင်တော့အယောင်လှစေဖို့အတွက်အယောင်တင်မုံလေးနည်းနည်းလေးထည့်ပေးလိုက်ပါတယ်ပြီးရင်တော့ငပြာရည်လေးပါထည့်ပေးလိုက်ပါတယ်အရေတောက်ချက်တဲ့အခါစားနဲ့ချက်တာတဲ့ငပြာရည်နဲ့ချက်တာကအရသာကိုပိုလေးလေးပစ်ပင်နဲ့တောက်လို့ကောင်းတဲ့အရသာကိုဆွဲစေပါတယ်ဒါကြောင့်မို့လို့ကျမကတော့ငပြာရည်ပဲသုံးပါတယ်ပြီးရင်သူ့ကိုအဖုံးလေးအုပ်ပြီးတော့ခဏလုံးထားပေးပါတယ်ဘာလို့ဆိုလို့ဒီလိုဖုံးလေးအုပ်ပြီးလုံးထားပေးတာကဘူးတီရဲ့အသားကိုလည်းကြက်လွယ်ပါတယ်တခါတည်းရေတန်းထည့်ပေးရတဲ့စားလို့ရှိရင်ဒီလိုမျိုးအရင်လုံးထားပေးလိုက်ပါပြီးပြီဆိုတော့မှဆောင်းနာကမှွာထားတဲ့စက်သားလေးတွေကိုသူ့တဲ့ကိုထည့်ပြီးတော့လုံးချပေးပါမယ်ကဲကြည့်ပါအောင်ဘူးတီလေးတွေကလုံးဝရှည်မထည့်ရသေးဘူးသူ့ကိုလုံးထားပြီးတော့လည်းအီဆက်ဆက်ကလေးနဲ့နေပါပြီအဲ့အနေထားမှာပဲကျမကတော့ဆောင်းနာကမှွာထားတဲ့စက်သားလေးထည့်ပေးလိုက်ပါတယ်စက်သားနဲ့ဘူးတီလေးကိုတစ်ချာလေးနဲ့ဆက်အောင်မှွေပေးလိုက်ပါတယ်ပြီးလို့ရှိရင်တော့ကိုလိုအပ်တဲ့လောက်ရေထည့်ပေးလိုက်ပါမယ်အရေတောက်ချက်တဲ့အခါရေထည့်ပေးမယ်ဆိုလို့ရှိရင်ကိုတောက်ချင်တဲ့အရေတောက်ပမာဏထက်ရေကိုနည်းနည်းလေးပို့ထည့်ပေးပါ။ဘာကြောင့်လဲဆိုရင်သူ့ကိုအရေကျအောင်အရေခါအောင်တည့်ပြီးမှအရေတောက်တွေကအရန်တောက်လို့ကောင်းတာပါ။ဒါကြောင့်မို့လို့ရေလေးကိုပို့ထည့်ပေးပါ။ကဲသူ့ကိုတည်ထားတော့မှတရက်ချင်လေးလာတုပ်ပေးပါမယ်။တရက်ချင်ကတော့ပြင်းမနာတရက်ချင်ကိုတုံးထားပေးပါတယ်။တရက်ချင်ကိုတဝက်ပဲတုပ်ပါမယ်။ကျမတယောက်စာအတွက်ပဲမို့လို့ပါ။တရက်ချင်လေးကိုအရေဆုံးမှွာပေးလိုက်မယ်မှွာပေးပြီးလို့ရှိရင်တော့တစ်ချလေးရေဆေးပေးလိုက်ပါမယ်ဒီလိုမျိုးရေဆေးပေးလိုက်တော့အချင်းရတာဆူဆူကြီးမဖြစ်တော့ဘဲနဲ့ပြပြလေးရန်ဆောက်လို့ကောင်းပါတယ်ကဲရေဆေးတန်းစီပြီးသွားပြီဆိုလို့ရှိရင်တော့ကော်ဖီလေးနဲ့စက်သွန်နေလေးအရင်တင်လိထားတာလေးကိုထည့်ပေးလိုက်ပါတယ်ပြီးရင်စားလေးနဲ့ငယ်ထည့်မယ်စီလေးနဲ့ငယ်ထည့်ပါမယ်ကဲကျမကတော့နနမင် crazy ဖြစ်တာကြောင့်နနမင်လေးကိုလည်းပပလေးညှက်ထည့်ပေးလိုက်ပါတယ်ရမ်းမွေးတော့အောင်လို့ပေါ့နော်ပဝင်ပစ္စည်းနဲ့ရတာလေးစုံပြီဆိုတော့တစ်ချလေးနေပြီးတော့ရတာမီးမယ်ပြီးရင်တော့စားမဲ့ပက်ကန်လေးတဲ့ကိုပြောင်းထည့်ထားပေးလိုက်ပါတယ်ကဲကြဆိုရင်တော့ကျမတို့ရဲ့တရက်ချင်တုပ်လေးကစားဖို့အဆင်သင့်ဖြစ်ပါပြီရှင်ချင်တုပ်ပြီးသွားပြီဆိုတော့ကျမတို့ရဲ့တပြိုးရင်းအိုးလေးကိုတစ်ချက်သွားကြည့်ပါမယ်ရတာလေးတွေမြည်ဆန်းကြည့်ပါမယ်ရတာလေးကိုလိုတိုးပိုရှော့ကွက်ကိုမြည်ဆန်းပြီးတော့ထပ်ဖြည့်ပေးနိုင်ပါတယ်ကျမကတော့ရတာမြည်ဆန်းကြည့်တဲ့အခါမှာရတာကအရေကျဖို့လိုသေးရပေါ့နော်အဲ့တော့ကြောင့်မို့လို့သူ့ကိုခဏလောက်ပြန်တည်ပေးထားတယ်ပြီးလို့ရှိရင်တော့ရပြီဆိုကကြတော့မှနောက်ဆုံးမှနနမင်းလေးညှက်ထည့်ပေးလိုက်ပါရဲ့နနမင်းမကြိုက်တဲ့သူတွေကတော့မထည့်နဲ့ပေါ့နော်ကျမကနနမင်း crazy မို့လို့နနမင်းနဲ့လေးပါမှလုံးဝပြပြစုံစီရလို့ခံစားရပါတယ်စီပြန်ဟင်းနဲ့မစားချင်တဲ့အခါဒီလိုမျိုးတပြိုးဟင်းနဲ့တရက်ချင်တုံလေးလှုပ်စားကြည့်နော်အရန်လိုက်ဖက်တဲ့ဟင်းအဆက်ကလေးပါလိုက်ချက်စားကြည့်ကြပါဦးနော်ဆုံးတိကြည့်ရှုပေးလို့ကျေးဇူးပါနောက်ထပ် vlog တွေမှာတွေ့ကြမယ်နော် bye bye